ဂမ်ဘီယာနဲ့မြန်မာတို့ရဲ့အမှုနဲ့ပတ်သက်ပြီးကြားနာပွဲ Oral Hearing ကိုဇန်နဝါရီလ12ရက်နေ့မှ29ရက်နေ့ထိနယ်သာလန်နိုင်ငံတည်ရဲမြို့ရှိပြည်ပဆိုင်ရာတရားရုံး ICJ မှာပြုလုပ်လျက်ရှိရာမြန်မာရဲ့ဒုတိယကြော့ရှောက်လဲမှုကိုဇန်နဝါရီလ28ရက်နေ့ဒေသစံတော်ချိန်နေ့လယ်3နာရီမှာစတင်ပါတယ်။ပထမစွာမြန်မာနိုင်ငံရဲ့ဦးဆောင်ရှင်းနေမစ္စတာခရစ္စတိုဖာစတေကာကမြန်မာနိုင်ငံရဲ့ဒုတိယအကြော့ရှောက်လဲချက်ရဲ့အဖွင့်အတန်ပြောကြားရမှာမြန်မာနိုင်ငံရဲ့ပထမကြော့ရှောက်လဲချက်မှာဖော်ပြခဲ့တဲ့ယက်တီချက်အတိုင်းဆက်လက်ယက်တီပါကြောင်းဂမ်ဘီယာဟာအထောက်အထားအသစ်မတင်ပြနိုင်ပဲအချက်လက်စုံစမ်းရှာဖွေရေးအဖွဲ့ FFM နဲ့ကျွမ်းကျင်သက်သေနျူတန်ရဲ့အချက်လက်များကိုသာဆက်လက်ကိုးကားနိုင်သည်ကိုတွေ့ရကြောင်းအချိန်ကုန်ငဲ့ညာသောအဖြစ်ဂမ်ဘီယာရဲ့ဆွဆွဲချက်အားလုံးကိုဖြေဆိုမည်မဟုတ်တော့လဲမြန်မာရဲ့စာဖြင့်ရေးသားလျှောက်လဲချက်များမှာပြည့်စုံစွာဖြေကြားပြီးဖြစ်ကြောင်းသက်သေထောက်ထားများမှန်ကန်မှုရှိမရှိကို FFM ကဆုံးဖြတ်မှာမဟုတ်ပဲတရားသူကြီးများကဆုံးဖြတ်မှာဖြစ်ကြောင်း FFM ကလည်းဖြစ်နိုင်ခြေရှိသည်ဟုသာသုံးသပ်ထားကြောင်းနျူတန်ကလည်း၎င်းရဲ့ကျွမ်းကျင်မှုဖြင့်ရှောက်တင်ထားတဲ့သုံးသပ်ချက်မှာလည်း FFM အစီရင်ခံစာပေါ်တွင်သာသုံးသပ်ထားခြင်းဖြစ်ကြောင်းအခုလ26ရက်နေ့မှာဂမ်ဘီယာရှင်းနေများကမြန်မာရှင်းနေများဟာမြန်မာနိုင်ငံအတွက်မဟုတ်မမှန်ကာကွယ်ပြောဆိုသည်ဟုဆွဆွဲကြောင်းမိမိတို့ရှင်းနေများအနေဖြင့်ရှင်းနေများရဲ့ကျင့်ဝတ်များကိုစောင့်ထိန်သလိုမြန်မာနိုင်ငံဟာလည်းအချုပ်အခြာအာဏာပိုင်နိုင်ငံဖြစ်ပြီးကုလသမဂ္ဂလူမျိုးသုံးဆမှုစာချုပ်တို့ရဲ့အဖွဲ့ဝင်နိုင်ငံဖြစ်ကြောင်းစာချုပ်ပါအချက်လက်များကိုအပြည့်အဝလိုက်နာတဲ့တာဝန်သိနိုင်ငံတစ်နိုင်ငံဖြစ်ကြောင်းတို့ဖြစ်ရာဂမ်ဘီယာရဲ့ပြောကြားမှုကိုကန့်ကွက်ပါကြောင်းရှောက်လဲပါတယ်ဆက်လက်ပြီးမစ္စတာခရစ္စတိုဖာစတေကာကအကြမ်းဖက်ချေမှုန်းမှုစစ်ဆေးရေးမှာလူမျိုးသုံးကျူးလွန်မှုဖြစ်နိုင်တာဟာမှန်ပေမဲ့လည်းလက်တွေ့မှာဖြစ်ပွားခဲ့ခြင်းမရှိကြောင်းကိုအပြည်ပြည်ဆိုင်ရာစုံစမ်းစစ်ဆေးကော်မရှင် ICOE မှာလည်းဖော်ပြထားပြီးဖြစ်ကြောင်းဂမ်ဘီယာကဖြစ်စဉ်အသေးစိတ်ကိုလေ့လာခြင်းမရှိဘဲရွာ3ရွာကိုသာရည်ညွှန်းပြီးလူမျိုးသုံးစေမှုဟာကိန်းဂဏန်းနဲ့မဆိုင်ဘဲရည်ရွယ်ချက်သာအဓိကကျသည်ဟုပြောနေကြောင်းမြန်မာနိုင်ငံဟာဘင်္ဂလားဒေ့ရှ်နိုင်ငံကိုစွန့်ခွာသွားသူများကိုတိုက်ခိုက်မှုမပြုလုပ်သလိုတိုက်ပွဲများကြောင့်နေရစွန့်ခွာရသူများနေထိုင်တဲ့စခန်း IDP မှာနေထိုင်သူများကိုကာကွယ်စောင့်ရှောက်ထားပါကြောင်းဂမ်ဘီယာကအုပ်စုတစုရဲ့အစုအဖွဲ့ကိုတပ်ဖြတ်နေသည်ဟုဆွဆွဲကြောင်းသို့သောရခိုင်ပြည်နယ်မှာဘင်္ဂါလီအများပြားနေထိုင်လျက်ရှိကြောင်းရှောက်လဲပါတယ်။အဲဒီနောက်မြန်မာနိုင်ငံရှေ့နေဒေးဗစ်ဟူပါကတရားရုံးမှာထွက်ဆိုခဲ့တဲ့သက်သေများနဲ့ပတ်သက်ပြီးဂမ်ဘီယာရဲ့ပထမသက်သေ MN အမည်လွဲရဲ့ဖြေကြားချက်များဟာလိမ်ညာမှုများဖြစ်နေကြောင်းဂမ်ဘီယာရဲ့အခြားသက်သေထွက်ဆိုချက်များမှာပါဝင်တဲ့ ARSA ရဲ့ရွာတွင်းလှုပ်ရှားမှုများကိုသိရှိခြင်းမရှိဟုဆိုကြောင်းရွာတွင် ARSA များလှုပ်ရှားနေမှုကြောင့်သာတပ်မတော်ကဝင်ရောက်တိုက်ခိုက်ခဲ့သည်ကိုမြည်သည့်အတွက်ကြောင့်တိုက်ခိုက်သည်ကိုမသိရှိဟုဆိုကြောင်းသို့သော၎င်းရဲ့ဇနီးနှင့်ကလေးများပါဝင်အမျိုးသမီးနှင့်ကလေး100ခန့်ကိုမြန်မာလုံခြုံရေးတပ်ဖွဲ့များကနေအိမ်တစ်လုံးမှာထိန်းသိမ်းထားတော်လဲနောက်ပိုင်းမှာဘေးမသိရမခပဲလွတ်မြောက်ခဲ့ကြောင်း၎င်းတို့မိသားစုနေဖြင့်ဘင်္ဂလားဒေ့ရှ်ရှိဒုက္ခသည်စခန်းကိုထွက်ခွာခဲ့စဉ်ကလည်းလမ်းမှာအနောက်ရှက်မရှိခဲ့ဟုထွက်ဆိုခဲ့သည်ကိုသိရှိစေလိုပါကြောင်း၎င်းရဲ့ညီအကိုဝင်းခွဲတော်ဆက်သူဟာယခုအချိန်ထိရခိုင်ပြည်နယ်မှာရှိပြီးအစိုးရဝန်ထမ်းဖြစ်သည်ဟုပြောကြားခဲ့ကြောင်းဒုတိယသက်သေ NJ အမည်လွဲကလည်းအင်ဒရနိုက်တာနေထိုင်သူဖြစ်ပြီး ARSA ကိုမသိရှိကြောင်းရှောက်လဲထွက်ဆိုခဲ့ပါကြောင်းသို့သော Legal Action Worldwide LAW မှာထွက်ဆိုခဲ့တဲ့ထွက်ချက်နဲ့ယခုတရားရုံးကိုတင်ပြတဲ့ထွက်ချက်များကွဲပြားနေတာကိုတွေ့ရကြောင်းအကယ်၍တရားရုံးမှာထွက်ဆိုမှုများမှာမှန်ကန်သည်ဟုယူဆသည့်တိုင်လောမှာဖော်ပြတဲ့ထွက်ဆိုချက်များမှာမှားယွင်းသည်ဟုကောက်ချက်ချရမှာဖြစ်ကြောင်းတတိယသက်သေ MS အမည်လွဲကလည်း ARSA အကြောင်းသိရှိတော်လဲဖုံးကွယ်ထွက်ဆိုခဲ့ပါကြောင်း၎င်းရဲ့ထွက်ဆိုချက်များမှာယုံကြည်နိုင်စရာမရှိပါကြောင်း၎င်းဟာရွာနဲ့တမိုင်ခန့်ဝေးတဲ့ချောင်းကိုဖျက်ကျော်ထွက်ပြေးခဲ့ပြီးနောက်ရွာတွင်၌ဖြစ်စဉ်များကိုမြင်တွေ့ရကြောင်းထွက်ဆိုမှုမှာလောက်ကျန်ထွက်ဆိုမှုများဖြစ်ကြောင်း၎င်းရဲ့ရခင်လောမှာထွက်ဆိုခဲ့တဲ့ထွက်ချက်မှာချောင်းဖြတ်ပြီးနောက်ကြောက်ရွံ့တော်လုံးမှုကြောင့်ဖြစ်စဉ်များကိုမသိကြောင်းဆိုပေမဲ့လည်းယခုထွက်ဆိုချက်မှာဖြစ်စဉ်များကိုပြောပြနိုင်တဲ့အတွက်၎င်းရဲ့မှတ်မိနိုင်စွမ်းမှာမေးခွန်းထုတ်ဖွယ်ဖြစ်ကြောင်းဒါ့အပြင်
တပ်တွေ3လူကဘင်္ဂလားဒေ့ရှ်ဒုက္ခသည်စခန်းများမှာမြန်မာနိုင်ငံကိုတရင်ပေးနေသူများရှိတဲ့အတွက်၎င်းတို့ရဲ့အမည်များကိုလျှို့ဝှက်ပေးထားရန်တောင်းဆိုမှုများမှာတူညီနေကြောင်းအမှန်စင်စစ်မှာ၎င်းတို့အနေဖြင့် ARSA ရဲ့လွှမ်းမိုးမှုကြောင့် ARSA ကြောင့်ထုတ်ပေါ်ပြောဆိုရခြင်းမရှိကြောင်းရှောက်လဲပါတယ်။ဆက်လက်ပြီးမစ္စတာဒေးဗစ်ဟူဗာကမြန်မာဘက်မှတင်သွင်းတဲ့တပ်တွေ M1 အမည်လေးရဲ့ထွက်ဆိုချက်နဲ့ပတ်သက်ပြီး M1 ရဲ့ထွက်ချက်မှာ ARSA ရဲ့ရက်စက်ကြမ်းကြုတ်မှုလိန်ညာထွက်ဆိုရန်ခြောက်လှန့်ပြီးမြန်မာနိုင်ငံကိုအပြစ်ပုံချခိုင်းမှုရခိုင်ရွာများနဲ့ရဲစခန်းများကိုတိုက်ခတ်ရန်အကြံစီရှိမှုတို့ပေါ်လွင်ကြောင်း၎င်းတို့ကိုဖမ်းဆီးခေါ်ဆောင်သူများအမျိုးသားများကိုတပ်ဖြတ်သူများမှာတရွာတဲ့အတူနေဘင်္ဂါလီရွာသားဖြစ်ကြောင်းအချက်လက်များကိုလေ့လာကြည့်ပါကရွာများမှာ ARSA ဩဇာခံအများပြားရှိတာကိုတွေ့ရှိရကြောင်းခမောင်းစိတ်ဖြစ်စဉ်မှာဟိန္ဒူနဲ့တိုင်းရင်းသား105ဦးတပ်ဖြတ်ခံရမှုကိုတပ်တွေအထောက်ထားအချက်လက်ခိုင်မာစွာဖြင့်ထွက်ဆိုခဲ့ပါကြောင်းဂမ်ဘီယာကတင်သွင်းတဲ့တပ်တွေ3ဦးဟာယခင်စာဖြင့်တင်သွင်းခဲ့စဉ်ကထွက်ဆိုချက်များ FFM INMM မှာဖော်ပြချက်များနဲ့ကိုက်ညီမှုမရှိကြောင်းမြန်မာရှင်းနေများကထောက်ပြပြောဆိုနိုင်ခြင်းအထူးသဖြင့် ARSA အကြမ်းဖက်ရဲ့တိုက်ခိုက်မှုများနဲ့ ARSA ရဲ့အရေးပါတဲ့အခမ်းကဏ္ဍများကိုဖုံးကွယ်ထွက်ဆိုမှုများအချုပ်အခြာအာဏာပိုင်နိုင်ငံတနိုင်ငံကတရားဥပဒေနဲ့ညီအကြမ်းဖက်နှိမ်နင်းရေးဆောင်ရွက်မှုကိုလူမျိုးတုံးတပ်ဖြတ်မှုဖြင့်ပုံဖော်ထွက်ဆိုမှုများပေါ်ထောက်ပြပြောဆိုခဲ့ကြောင်းဂမ်ဘီယာရဲ့ကျွမ်းကျင်သက်သေနျူတန်ရဲ့ထွက်ဆိုချက်နဲ့ပတ်သက်ပြီး၎င်းကိုတရားရုံးကိုတင်သွင်းတဲ့သုံးသပ်ချက်များဟာလုပ်ငန်းလမ်းညွှန်ချက်မရှိတာကိုတွေ့ရကြောင်း၎င်းကလက်နက်ကင်တောင်ကျမ်းမှုတုံ့ပြန်တဲ့စစ်ရေး COIN ဆိုင်ရာပညာရှင်ဟုဆိုပေမဲ့လည်း၎င်းရဲ့တက်ကြွမှုပေါင်းကိုကျော်ပြီးလူမျိုးသုံးစေမှုဆိုင်ရာပညာရှင်ကဲ့သို့ထွက်ဆိုထားကြောင်း၎င်းရဲ့ပထမအစီရင်ခံစာမှာ ARSA အကြောင်းကိုဖော်ပြခြင်းမရှိကြောင်းဒုတိယအစီရင်ခံစာတွင်မှသာ ARSA ဟာအင်အားရှိတဲ့တိုက်ခိုက်ရေးအဖွဲ့ဖြစ်သည်ဟုဆိုကြောင်း၎င်းအနေဖြင့်ယခုအမှုမှာဂမ်ဘီယာအတွက်ပံ့ပိုးနေသည့်အဖွဲ့အစည်းများနဲ့လည်းပတ်သက်ဆက်နွယ်မှုရှိနေကြောင်းကိုဝန်ခံထားကြောင်းရှောက်လဲပါတယ်။